မင်္ဂလာနံနက်ခင်ပါရှင်။နေပြီးတော့မိုးရွာဝတ်သားနဲ့ဇလာပိတာညွှန်ကြားမှုစီဌာနမှာ2020ပြည်နှစ်ဧပြီလ14ရက်နေ့နံနက်9နာရီချိန်တော့ပြန်တဲ့မိုးရွာဝတ်သားသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မနက်6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနိုင်ဆုံးမှုကြေးများကတော့နေပြီးတော့မှာ23ဒီဂရီစင်တီဂရိတ်83ဒီဂရီဖာရင်ဟိုက်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တော်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးတို့မှာဖန်ရရှိတဲ့ပုံအရဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတည့်ရနေငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလားပင်လယ်အော်တို့မှာတည့်ရအသင့်တင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့တပီလုံးလုံးလုံးမှာတည့်ရနေငယ်မှာတည့်ရအသင့်တင်ဖြစ်ထွန်းနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတည့်ရနေငယ်ဖြစ်ထွန်းနေပြီ။ကပလီပင်လယ်ပြင်နဲ့ကျမင်္ဂလာပင်လယ်အော်တို့မှာတည့်ရအသင့်တင်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာပိုင်းနဲ့ငယ်မှာအသင့်တင်ရှိပါမယ်။လိုင်းမြန်မာကင်ရဲတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပင်မှာ9ပင်ခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေဒီခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်း၊အရှေ့ပိုင်း၊ကယားပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပြီးရှမ်းပြည်နယ်မြောက်ပိုင်း၊စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ပဲခူးတိုင်းဒေသကြီးအေရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာတည့်ရက်သင်းနေဖြစ်ထွန်းပါမယ်။နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေထီခန့်မှန်းချက်မှာတည့်ရက်သင်းနေဖြစ်ထွန်းပြီးအမြင့်ဆုံးမှုချိန်မှာ40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေထီခန့်မှန်းချက်မှာလည်းတည့်ရက်သင်းနေဖြစ်ထွန်းပြီးအမြင့်ဆုံးမှုချိန်မှာလည်း40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နေတဝိုင်းအတွက်ဒီကနေ့ညနေထိခန့်မှန်းချက်မှာလည်းတင်ရတင်တင်ဖြစ်ထွန်းပြီးမြင့်ဆုံးမှုချိန်မှာလည်း40ဒီဂရီစင်တီဂရိတ်104ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်နေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ကြုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်တို့ပြင်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြကျန်းမာချမ်းသာကြပါစေရှင်။